ဟုတ်ကဲ့ဒီပိုင်းလေးကိုကြည့်ရှုနေကြတယ်နည်းနည်းရသင်ရင်းများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီပိုင်းလေးမှာရှင်းပြပေးမှာတော့ဗီဒီယိုတီးဖြတ်အခြေခံသင်ခန်းစာနံပါတ်5ပေါ့နော် basic 5ကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ basic 5မှာကျွန်တော်ဘာကိုရှင်းပြထားပြီးလဲဆိုလို့ရှိရင်ကျွန်တော်တို့တွေဒီမှာဒီအဖတ်ပန်တွေအသုံးပြုတဲ့နည်းလေးကိုကျွန်တော်ရှင်းပြထားပေးတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့လိုက်လေးလာကြည့်မယ်နော်ကျွန်တော်နာမည်ကတော့ဘာမင်းဖြစ်ပါတယ်မောင်မင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်တို့လေးလာကြည့်ရမယ်အဲ့တော့ကျွန်တော်အဖတ်ပန်တွေကဆိုတာဒီမှာဆိုရင်ကျွန်တော်တို့တွေးနေရတဲ့အတိုင်းအဖတ်ပန်တွေရဲ့အကြောင်းအဖတ်ပန်တွေလေးကိုထောက်လိုက်မယ်ထောက်ပြီးဒီအဖတ်ပန်တွေမှာဆိုဒီမှာတပုံကြီးပဲတွေ့လားအဲ့ဒီမှာကျွန်တော်ကလိုအပ်တာလောက်နဲ့အခြေခံကြလောက်ပဲကျွန်တော်ရှင်းပြပေးမယ်ပေါ့နော်အဲ့ဒီ effect panel မှာကျွန်တော် video transition effect သဘောတရားလေးကိုရှင်းပြပြီးမယ်ပေါ့နော် video effect တွေကိုကြတော့ဒီသင်ခန်းစာလုပ်တဲ့ design ဆွဲတဲ့ခါကျမှပဲသင်ပေးပါမယ် audio effect တွေလည်းတူတူပဲเนาะ audio effect တွေကကြတော့ audio ဘိုင်းဆိုင်ရာလေးတွေအတန်ညှိတဲ့ခါကျရင်တော့သူကသုံးတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာ effect panel မှာကျွန်တော် video transition effect အသုံးပြုတဲ့နည်းလေးကိုပဲရှင်းပြပေးမယ်ပေါ့နော်ဟုတ်ကဲ့အဲ့ဆိုကျွန်တော်တို့ဒီမှာ video တွေကျွန်တော်ဆွဲထည့်မယ်ဒါလေးကိုဖြတ်လိုက်တော့မယ်video clip ကိုကျွန်တော်ဒီမှာဆွဲထည့်တယ်နောက်ထပ် clip ကိုဒီလိုဆွဲထည့်တယ်ဒီလိုဆွဲထည့်တယ်ဆွဲထည့်ပြီးအတန်လေးကိုဖြတ်ကျင်တယ်ဆိုခုနကဟိုဗီဒီယိုမှာသင်ထားပြီးသွားပြီ keyboard က order လေးကိုဖိထားပြီးတော့ဒီလိုမျိုးလေး select ပေးလိုက်ရင်အတန်လေးပြတ်သွားတယ်အဲ့ဒီမှာကျွန်တော်ကဒီ transition effect ကဘယ်လိုမျိုးနေရာမျိုးမှာသုံးလဲဆိုလို့ရှိရင်ဒီ video တွေရဲ့ကားဦးကားဆက်ကြားထဲမှာသူကထည့်ရတာဖြစ်တယ်အဲ့ဒါကျွန်တော်တို့မှာ effect panel ကိုသွားမယ်ပြီးရင် video transition ကိုထောက်တယ်ပြီးတာနဲ့ကျွန်တော်တို့မှာကိုကြိုက်တဲ့မှာပေါ့ effect လေး mouse လေးနဲ့ဖိလာပြီးဒီကြားလေးထဲမှာဆွဲပြီးထည့်လိုက်okay ပေးလိုက်မယ်နောက်တစ်ခုဒီမှာအများကြီးပဲเนาะဒီမှာ slide တွေပါတယ်ကိုဒါဖိလာတယ်ဒီကြားထဲမှာဆွဲပြီးထည့်လိုက်တယ် okay ပေးလိုက်ဒါဆိုရင်မကြည့်ကျွန်တော်တို့ play ကြည့်လိုက်ကျွန်တော်ထည့်လိုက်တဲ့ effect လေးကိုတိုက်နော်ဒီကြားထဲမှာထည့်ရတာเนาะဒီကြားထဲမှာထည့်လိုက်တာเนาะဒီ effect ကိုဆွဲထည့်လာပြီးတော့ဒီကြားထဲမှာထည့်ပြီးကျွန်တော် play ကြည့်လိုက်မယ်အဲ့ဒီ file လို့ဆောင်ကြည့်မယ်အဲ့ဒီလိုမျိုးလေးเนาะကျွန်တော်တင်ပြရမယ်เนาะပရိလိုက်မယ်အဖတ်ထဲတဲ့နေရာကိုရောက်တော့မယ်အဖတ်ထဲလိုက်တဲ့ဟာလေးကဒီလိုမျိုးလေးဖြစ်သွားတယ်အဲ့ဒီလိုမျိုးလေးเนาะအဲ့လိုမျိုးလေးတွေကျွန်တော်တို့ကဖြစ်သွားတယ်ဒီလိုဗီဒီယိုဖတ်တွေကိုအဲ့ဒီလိုမျိုးနဲ့ဗီဒီယိုတွေရဲ့ကြားတွေမှာကိုကျွန်တော်တို့ကဗီဒီယိုတွေကားဥကားဆက်ကြားတွေမှာကိုအဲ့လိုမျိုး transition effect တွေကိုလိုက်ပြီးတော့သုံးတာဖြစ်ပါတယ်ခင်ဗျအဲ့ဒါက transition effect ကိုအဲ့ဒီလိုသုံးတာအဲ့ဒီမှာတော့ကျွန်တော်မှာဒါကို residue လေးနဲ့ဖြတ်လိုက်မယ်ဒါစမ်းပြမှာနော်ဒီလိုတင်ကျွန်တော်မွေးနေ့ပွဲတွေမင်္ဂလာဆောင်ပွဲတွေမှာရိုက်တဲ့အခါမှာ transition effect တွေသုံးခြင်းနဲ့ဆိုရင် effect panel ကိုသွားမယ်ပြီးလို့ရှိရင် effect panel ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်တို့မှာ video transition ကိုသွားတယ်ဒီနေရာမှာကိုကြိုက်နေတဲ့တဲ့မှာဒါလေးကိုဖိပြီးတော့ဒီကြားထဲကိုဆွဲတယ်ဒီကြားထဲကိုဆွဲထည့်လိုက်တယ်နောက်ပြီးရင် okay ပြီးလိုက်အဲ့လိုမျိုးနဲ့ကျွန်တော်တို့ကဒီမှာ slide ဒါလေးဆွဲထည့်မယ်နောက်ပြီးဒါလေးတွေကိုဒီလိုဆွဲထည့်တယ်မှုတူယူတာเนาะဒီမှာ white ဒါလေးတွေလည်းအများကြီးအသုံးဝင်တယ်เนาะအဲ့လိုမျိုးနဲ့ကျွန်တော်တို့ကကာဦးကားဆက်တွေမှာဂျားတွေကိုလိုက်ပြီးတော့ထည့်သုံးတယ်เนาะဒီလိုမျိုးလေး play လိုက် okay ဒါเนาะရမယ်เนาะအဲ့လိုမျိုးနဲ့ transition effect တွေကိုကျွန်တော်တို့ကဒီလိုလေးတွေဂျားတွေမှာထည့်ပြီးသုံးတယ်စာတန်းတွေလည်းအတူတူပဲเนาะစာတန်းတွေလည်းအဲ့ဒီလိုပဲသုံးရဒါစာတန်းတွေလည်းအဲ့ဒီလိုမျိုးပဲစာတန်းတွေပဲ transition effect လေးတွေထည့်ပြီးတော့လည်းသုံးလို့ရတယ်နောက်တစ်ခုအနေနဲ့စာတန်းကိုဟိုဘက်ကနေပြီးတော့ဒီဘက်ကိုလာဒီဘက်လာအဲ့လိုမျိုးလေးနဲ့သုံးလို့ရတယ်ပေါ့နော်ကဲအဲ့တော့စာတန်းလေးကိုလည်းသုံးတဲ့နည်းကိုသင်ပြပေးပါမယ်နော်အဲ့တော့စာရေးမယ်ဒီမှာစာထည့်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီမှာ file ကိုသွားမယ် new ကိုသွားမယ်ပြီးတာလေးမှာတက်နဲ့ပတ်သက်တဲ့ဟာလေးမလား sorry project panel ကိုကျွန်တော်တို့ထောက်ထားအောင်မယ် project panel ကိုထောက်ထားမယ်ထောက်ထားပြီးသွားရင် project panel တော့ထောက်ပြီးလို့ရှိရင် file ကိုသွားမယ် new ကိုသွားပြီးတာကျွန်တော်တို့မှာဆိုရင်ဒီမှာတက်နဲ့ပတ်သက် legacy တက်ကိုကျွန်တော်တို့က click ပေးလိုက်ပြီးရင် okay ပေးလိုက်အဲ့ဒီမှာကိုရေးခြင်းနဲ့ okay ပေးမယ်ကိုရေးခြင်းနဲ့စာကိုရေးမယ်ဒီမှာတစ်ချက်ထောက်လိုက်တယ်မြန်မာလိုပဲရေးမယ်เนาะအဲ့ဒီမှာဆိုကျွန်တော်တို့ဒီမှာ soji 1ပြောင်းမယ်ဒီမှာပြောင်းမယ်เนาะတစ်ချက်ထောက်ပြီးတော့ soji 1ပြောင်းမယ်ဒီမှာမြန်မာလိုပဲ soji 1မပြောင်းလိုက်မြန်မာစာပေါ်တဲ့ဟာနဲ့လည်းရေးလို့ရတယ်เนาะအမှမင်္ဂလာတကြံပေါ့เนาะ soji 1မပြောင်းလိုက်ပါစိတ်တူရောsoji 1ပြောင်းပြီးသွားတာနဲ့ဒီမှာမြန်မာလိုရေးမယ်မင်္ဂလာပါအဲ့ဒါလေးကိုစာကိုချဲ့ခြင်းနဲ့ဒီစာကိုကျွန်တော်တို့ကချဲ့ခြင်းနဲ့ဆိုလို့ရှိရင်ဒီမှာမှုတူကိုယူလိုက်မယ်မှုတူယူပြီးဒါကိုတို့ဆွဲချဲ့လိုက်ဆွဲချဲ့မယ်အဲ့လိုမျိုးတော့တက်ကိုပြင်တာเนาะတက်ကြီးတာเนาะပြီးတာနဲ့ကျွန်တော်တို့ဒီမှာကာလာချိန်မယ်ဒါလေးကိုဆွဲကျင်းထားမယ်ဒါလေးကိုဆွဲကျင်းလိုက်မယ်ကျင်းပြီးဒီမှာဒါလေးကိုဆွဲချလိုက်မယ်ဆွဲချပြီးဒီမှာ slide show ကိုတစ်ချက်ထောက်တယ်ထောက်ပြီးဒီမှာကာလာမှာ opacity မှာ100ထားမယ် size မှာလည်းပေးကြည့်ထားတယ်ပြီးတော့ကျွန်တော်တို့မှာမင်္ဂလာပါပေါ်လိုက်တာအဲ့လိုမျိုးနဲ့ကျွန်တော်ဒါဒီ slide show အနောက်ကပေါ့နော်ကာလာချိန်မယ်ဒီကာလာဘောက်ကိုတစ်ချက်ထောက်တယ်ပြီးတာလည်းမှာကိုကြိုက်တဲ့ကာလာကိုလိုက်ရွေးလိုက်ရွေးပြီး okay ပြီးလိုက်
ဒါဆိုတော့ဒီမှာအပြာရောင်လေးဖြစ်သွားနော်ပြီးတာနဲ့ပိတ်လိုက်မယ်ပိတ်ပြီးကျွန်တော်ဒီမှာဒါလေးကိုဆွဲချလိုက်မယ်တိုင်းလိုင်းလေးကိုဆွဲချပြီးမင်္ဂလာပါမင်္ဂလာပါတော့အဲ့စာသားလေးနော်အဲ့မင်္ဂလာပါဆိုတဲ့စာသားလေးကိုကျွန်တော်တို့က transition effect နဲ့လာမယ် transition effect သုံးခြင်းနဲ့ဆိုရင် effect pan တွေကိုသွားပြီးရင်ဒီမှာဟိုဒီ effect လေးကိုဆွဲထည့်လိုက်မယ်ပြီးရင် play ကြည့်လိုက်အဲ့လိုမျိုးလာတယ်နော်ဒါမင်္ဂလာပါဆိုတဲ့ဟာလေးကအဲ့လိုမျိုးလာတယ်ဒါသိမ်းလိုက်မယ်နော်တကယ်လို့ကိုကဒါမကြိုက်ဘူးဆို slide show လေးထည့်ကြည့်လိုက်မယ်ပြီးရင်အဆုံးမှာလည်းဒီ slide show လေးပဲပြန်ထည့်လိုက်ပြီးတာနဲ့ကျွန်တော် play ကြည့်လိုက်မယ်ဆွဲပြီးတော့ထည့်လိုက်အောင်အဲ့လိုမျိုးလာပါလားအဲ့လိုမျိုးနဲ့ကျွန်တော်တို့စာတန်းလေးတွေကိုလည်းအဲ့လိုမျိုးလေးတွေကဒါအဆုံးမှာလည်းဒီ slide လေးကိုပဲပြန်ထည့်လို့ရဒါဆိုရင်ဟိုဘက်ကလာပြီးဒီဘက်ကိုသွားတာပေါ့အဲ့လိုမျိုးနော်စလုံးလေးမှာလည်းအဲ့လိုမျိုးသုံးလို့ရတယ်ဆိုတဲ့အကြောင်းကိုပြပေးတာအဲ့လိုမျိုးလေးနော်ဒါကိုကျွန်တော်တို့က translation effect သုံးတာပေါ့နော်ဟုတ်ကဲ့ပါ effect ပတ်နေမှာ translation effect သုံးတဲ့နည်းလေးကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်စလုံးနေတဲ့အဲ့လိုပဲအများကြီးပြောနော်စလုံးတွေအများကြီးထိုးပြီးတော့သုံးသွားလို့ရတယ်ဒါဒီမှာတော့ကျွန်တော်စလုံးအကြောင်းကိုမတင်ပေးဘူးပေါ့နော် transition ဖတ်သုံးလို့ရမယ်အနေထားလောက်ပဲရှင်းပြပေးတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီဗန်လေးကိုကြည့်ရှုကြတဲ့ကိုမတွေအားလုံးပဲဒီဗီဒီယိုတီးဖြတ်အခြေခံ9လေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ကတော့မမဖြစ်ပါတယ်နောက်ပြီးရင်ကျွန်တော်တို့တွေကျွန်တော်ဘောနော်ကျွန်တော်ရဲ့ channel မှာဗီဒီယိုတီးဖြတ်အခြေခံ1 2 3 4 5ထိတင်ပြီးသွားပြီပေါ့နော်အဲ့ဒီ5ထိကိုလေ့လာကြပါတော့နော်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ကျွန်တော်ရှင်းပြမှုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and share လေးလုပ်ပေးသွားပါကျွန်တော်ရဲ့ channel လေး subscribe နေတာပါကျွန်တော်တင်သမျှဗီဒီယိုတွေကိုတကယ်ချင်းတို့ရှိကိုတိုင်းရောက်ရှိမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ